အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အညာဒေသရဲ့စောင်းပိုင်းတွေမှာစိုက်ပျိုးလေးရှိတဲ့ကိုက်လံရွက်နဲ့မကြီးရွက်နုနုလေးတွေအသုံးပြုပြီးရွာတလေးဟင်းရည်တော့တစ်ခွက်ချက်ပြမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အညာဒေသရဲ့စောင်းပိုင်းတွေမှာဆိုစိုက်ပျိုးလေးရှိတဲ့ကိုက်လံခင်းလေးပဲဖြစ်ပါတယ်ဒီကိုက်လံခင်းကနေပြီးကျွန်တော်တို့အရွက်နှဲငယ်ခုမဲ့ပေါ့ဗျာပြီးရင်တော့မကြီးရွက်ခူးဖို့မကြီးရွက်တက်မှာပဲဖြစ်ပါတယ်မကြီးမှာဆိုရင်တော့ຫນွေထနှောင်းစောင်းမကြီးဆိုသလိုမျိုးဒီလိုဆောင်းပိုင်းတွေမှာဆိုရင်အရွက်တွေဝေးဝေးဆက်စားနဲ့တကယ်ကိုအညာဒေသရဲ့ပြရုပ်တစ်ခုပဲဖြစ်ပါတယ်ဒီကနေပြီးအရွက်နုနုလေးတွေရှာပြီးခူးပါပဲမကြီးရွက်လည်းခူးလို့ရလာပြီဆိုတော့ကျွန်တော်တို့စောစောကခူးခဲ့တဲ့ကိုက်လံရွက်တွေကိုအနေတော်ရွယ်စားရအောင်တင်ပါပဲဖြစ်ပါတယ်ပြီးရင်တော့တင်မိသားရွက်တွေကိုရေးစေးပါမယ်ကိုက်လံရွက်တွေစေးပြီးရင်တော့မကြီးရွက်နုနုလေးတွေကိုလည်းစေးပါမယ်ပြီးရင်တော့စေးပြီးသားရွက်တွေကိုချက်မဲ့ဦးရဲထည့်ပြီးစားအချိုမုတ်နှွေးမုတ်နှဲငယ်နဲ့အယောင်အတွက်ရောင်နေမုတ်လေးနှဲငယ်လေးထည့်ပါမယ်ပြီးရင်မကြီးရွက်နဲ့ချင်းချဲရမှာမပါမဖြစ်ပါရတဲ့ငပိလေးနှဲငယ်လေးထည့်ပါမယ်ပြီးရင်စီလေးနှဲငယ်လေးထည့်ပါမယ်မောင်မျက်စိတွေစုံသွားပြီဆိုရင်တော့ချက်ဖို့မိစာမွေးပြီးဒီနေထားလေးအတိုင်းစီလေးနဲ့ပဲခွင်ပေါ်မှာအဖုံးလေးအုပ်ပြီးခဏလုံးထားပါမယ်ရွက်လေးတွေကနေအရင်ထွက်လာပြီးအခုလိုမျိုးလေးပုံစံဖြစ်လာရင်တော့ကျက်သွန်ဖြူထောင်းပြီးသားအနေငယ်ထည့်ပြီးညှိတောက်ရဖို့အတွက်ဒီများများလေးထည့်ပြီးဖုံးအုပ်ထားပါမယ်ထည့်ထားတဲ့ရေဆူလာပြီးကိုက်လံရံလေးတွေရောင်ပြောင်းလာပြီဆိုရင်တော့ကျွန်တော်တို့ချက်နေတဲ့ကိုက်လံနဲ့မကြီးရွက်ဟင်းရည်တွေရယူပဲဖြစ်ပါတယ်ဒီတော့ဟင်းရည်တော့ပကံလေးနဲ့ခတ်လိုက်မယ်ဆိုရင်ချင်းချင်းလေးနဲ့စားကောင်းမှဟင်းရည်တော့တစ်ခွက်ရပြီပဲဖြစ်ပါတယ်